Okay, ini adalah seluruh nilai dan jadwal perjalanan. Kalau yang terjadi, kami ini adalah lima di sini seluruh ini topik mana? Lihat tahun ini seluruh dunia jam itu ini boleh masuk ke dalam. Ini benar sama macam, no? This generation, she generation, sama. Okay, kan. Atau mereka benar. Okay, kan. Okay, ဒီနေ့ကညီတို့ညီနေပေါ့နော်ညီဒီနေ့ဆွေးနွေးကြတဲ့အကြောင်းအရာလေးကိုဆိုင်းချင်တဲ့တိုင်ပင်ထားလေးရှိတယ် Okay, ကျွန်တော်ဒီမှာပြောနေတယ် recently ပေါ့နော် recently issue တစ်ခုဖြစ်တယ်ညီတို့လူငယ်တွေပေါ့အခုဆယ်တန်းလဲဖြည့်ပြီးကြတဲ့လူငယ်တွေအားလုံးပဲတက္ကသိုလ်တက်ကြတော့မယ်ဆိုတော့သူတို့တွေဘာတွေကိုရွေးချယ်ကြမှာလဲသူတို့ရဲ့မိဘတွေဆုံးဖြတ်တဲ့အရာကိုရွေးချယ်ကြမှာလားသူတို့ရဲ့ဘဝကိုသူတို့ကိုယ်တိုင်ကြောင်းပြီးတော့သူတို့နှလုံးသားရွေးချယ်တာကိုပဲသူတို့သွားကြမှာလားဆိုတဲ့အကြောင်းအရာလေးဒီနေ့ဆွေးနွေးကြရင်ကောင်းမယ်နော် Okay. Okay, ကျွန်တော်တို့ဒီမှာ ရပါစလိုက်ပါ ကျွန်တော်တို့ဒီမှာလည်းဒီအားပြဿနာတစ်ခုပေါ့နော်ကျွန်တော်တို့ကတက်ဆိုလိုင်းကိုရွေးချယ်တဲ့အခါမှာကျွန်တော်တို့ကခုနကပြောသလိုမိဘရဲ့ influencer တွေရှိတယ်ကျွန်တော် line ကောင်းခြင်းဆိုတာတက်ပေါ့နော်ကျွန်တော်တို့အောင်မြင်တော့ဒီမှာကျွန်တော်အများကြီးပြောလူဟာkonshiko ဖြစ်မှဘဝမှာအောင်မြင်နိုင်မှာကျွန်တော်တစ်ကနေတစ်ဆယ်အမှတ်ပေးရင်တင်းနဲ့တော့ဘယ်သူမှမကြောက်ဘူးကျွန်တော်တို့အဲ့တော့ line ရွေးတယ်ဆိုတာကငယ်လေးတွေက talent ပါတာကိုရွေးမှာပေါ့တင်းနဲ့3ကိုရွေးမှာပညာကြီးက20 30လောက်ပဲထည့်နိုင်တာအဲ့တော့တင်းနဲ့3လောက်ငကိုရှိနေတာကိုပညာရေးပေါင်းထည့်မှာkonshiko ဖြစ်မှာကျွန်တော်ကငကိုကဘာ talent မှမရှိတဲ့3ညကိုသူကပညာရေးပေါင်းထည့်လိုက်ရင်သူ4 5ပဲဖြစ်မှာအဲ့ဒါဆို extraordinary မဖြစ်နိုင်ဘူးနော်ဟိုက mentally တို့အညီတို့ကိုဆိုင်တို့ဘိုးတို့ဆိုတဲ့ဒီ acting singing စသဖြင့်မှာကိုယ့်ရဲ့ talent ကငယ်လေးတွေကရှိတာပေါ့ပညာရေးရဲ့ရည်ရွယ်ချက်ဟာ talent development ဖြစ်တယ်မှာလေ employability မဖြစ်တယ်မှာပေါ့ကျွန်တော်တို့ကအလုပ်လုပ်တာဘွဲ့နဲ့အလုပ်လုပ်တာမဟုတ်ပါဘူးသေးနဲ့လုပ်တာမန်နေဂျာကတော့အခုကဘွဲ့လက်မှတ်နဲ့လုပ်တာမဟုတ် talent နဲ့လုပ်တာကျွန်တော်တို့လည်းဒီလိုပဲကိုဆိုင်နဲ့တို့အနေနဲ့ဒီလိုပဲကိုလည်းဒီလိုပဲဆိုတော့အဲ့ဒီပညာရေးစနစ်ကိုသွားဖို့ကကျွန်တော်တို့တော် challenge ရှိရလို့ဆံပါတယ်ခင်ဗျာ ဗမာပြည်ရဲ့ဒီconstraint ကိုခေါ်လို့ရတာ ဟုတ်ကဲ့ သူကဒီပညာရေး formal education classroom setting မှာသင်ပေးလိုက်တဲ့ညာဘက်အုံနောက်သေးကိုထည့်ပေးလိုက်တဲ့ program က professional အလုံးနဲ့ brilliant ဟ
link မဖြစ်တဲ့အကြောင်းအရာပါလေဆိုတော့ခုနကပြောတဲ့ basic ကျန်တဲ့နဲ့အားနေလို့ကျမတို့နိုင်ငံတကာမှာဆိုရင်လူတစ်ယောက်ရဲ့ကျန်တဲ့ရှိတာဟာဘူလာနန်းမှာရှိတာဘူလာနန်းမှာရှိပြီးတော့အလယ်တန်းမှာpiano ကြီးပြတ်တဲ့လူပါတယ်ဆို piano ကြီးလာနေဒီဆွဲရလို့ပါဒီကအဲ့လိုအားပေးလိုက်ရတာအဲ့ဒီအလယ်တန်းမှာအားပေးလိုက်တော့မှအထက်တန်းကိုရောက်တဲ့အခါမှာသူကသူ့ creation ကိုထုတ်ပြတတ်တဲ့ expression ကိုပြတတ်တယ်ဖြစ်သွားတာဒီမှာတော့ကျွန်တော်ကပေးတဲ့စာကိုကြည့်ရမယ်အမှတ်နဲ့တိုက်ပြီးတော့ဖတ်တဲ့အခါမှာအမှတ်ရအောင်ဖြေရမယ်အမှတ်ရပြီးတော့တဲ့အခါ10တန်းအောင်ပြီးရင်လည်းကျွန်တော်တို့အမေဖေများဖွားများလည်းအကသနာနဲ့တည်းဟဲ့ဆရာကတော့တယောက်ပါဒီနေရာတော့တယောက်ပါဆိုတော့အဲ့လို carrier ကိုတခါလေးပြတယ်ဒါကြောင့်မို့10တန်းမှာအမှတ်ကိုများအောင်သင်ရမယ်အခုနောက်ပိုင်းမှာတော့ကျွန်တော်မြင်လာတယ်ဆရာဟောကနေတော့ဖြေပစုံလိုဟာမျိုးဆိုတဲ့ coffee shop ဖွင့်လာတယ်အောက်လာတယ်မန်နီရိုမချူမသူတို့လိုမျိုးလည်းပဲအောက်မြင်လာတယ်နော်ကိုလင်းတို့လိုမျိုးလည်းအောက်မြင်လာတယ်အဲ့တော့အောင်မြင်မှုရဲ့ပညာရေးစနစ်ရဲ့ talent ရဲ့ choice အဲ့ဒါရဲ့အရေးကြီးရဲ့လို့ထင်တာပါဟုတ်ကဲ့ပါအခုဆိုရင်ညီတို့ပညာရေးစနစ်ကတော်တော်ပြောင်းလဲလာပြီဒီကဆိုရင်ညီတို့ကိုတို့ရောနော်စေးတောင်းတက်ဖို့အတွက်ကိုငငယ်တည်းကကိုကောင်းကောင်း train ခဲ့ရတာကိုလေအနည်းဆုံး7တန်း9တန်းလောက်တည်းကစာကိုကောင်းကောင်းမှန်မှန်နဲ့ဖတ်မှာပဲကြောင်ဝင်ဖြစ်နေဆိုတဲ့သဘောပေါ့နော်အဲ့တော့ညီတို့ဒီငငယ်တော့လုံးဝအမားမခံပဲနဲ့10တန်းစာဝဲမှာလည်းနေမကောင်းလို့လည်းမရဘူးအဲ့ဒီမှာကိုစူးစမ်းထားမှမြတဲရေတုံမဖြစ်ဖို့အတွက်ညီတို့မှာကံရောညံရောဝရိယစောစိုက်ထုတ်ပြီးတော့လုပ်ခဲ့ရတယ်ကဲအခုခေတ်ကျတော့အခုခေတ်ကလေးတွေကျတော့သူတို့မှာနောက်ထပ်နော်ဒီလိုအပြောင်းလဲအကြီးကြီးတစ်ခုဖြစ်သွားပါပြီအဲ့ဒါကျတော့အခုဒီနှစ်ရဲ့တက္ကသိုလ်ဝင်ဆန်းစာမွဲမှာဒါအမှတ်နဲ့မဖြတ်တော့ဘဲနဲ့ဒါ university အားလုံးကိုဘယ်လိုပြောရမလဲဝင်ခွင့်နဲ့ပေါ့နော်ဝင်ခွင့်နဲ့သတ်မှတ်တဲ့အမြင့်ပေါ်ပေါ့ဘယ်လိုများတုံ့တက်ချင်ပါလဲဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီပြောဟုတ်ကဲ့ဒီဘက်တရားလေးကတရားပြောကိုပြောဒီကျွန်တော်ကစရန်တီးတာတော်ကြာပြီအားလုံးဝင်ကြည့်တော့အဲ့ဒါအဲ့ဒါအကြဆုံးဆဲဖြည့်ပြီးရဲ့အချိန်ပါကျွန်တော်ဘာဖြစ်နေလဲဆိုကျွန်တော်ပြန်မေးအိမ်ကလည်းဟောနော်ဘာလုပ်ပါညာလုပ်ပါနောက်ကျွန်တော်အမှတ်ကလည်းစိတ်အမြင့်ရယ်မဟုတ်စိတ်အနှိမ့်ရယ်မဟုတ်အဲ့တော့ကျွန်တော်ကဖိုးလေးရှိတယ်ဖိုးလေးကဂျော်လောဂျစ်ဆိုတော့အဲ့ဖိုးလေးကိုလည်းအိမ်ကအမြင်ပြောကြတယ်ပေါ့နော်နောက်တော့ကိုရန်ကလည်းဒီလို outdoor life မှာပေါ့နော်ဒီလိုရှင်းနေနေနဲ့အဓာတ်ခံလည်းပါလာတော့ဘာပြောမလဲဆိုတော့ဂျော်လောဂျစ်ဆိုပြီးနောက်တစ်ခုကဒုတိယအနေနဲ့ဦးစားပေးက archaeologist နောက်တစ်ခုကပေါ့နော်အဲ့ဒါမှမဖြစ်ရင်တော့သင်္ချာပညာရှင်ဖြစ်တယ်အဲ့3ခုပဲကျွန်တော်ထည့်လိုက်တယ်အဲ့3ခုမရရင်ကျွန်တော်ကြောင်းမတက်ဘူးကျွန်တော်တခြားလုပ်အဲ့လိုသုံးဖြတ်ထားတယ်နောက်တစ်ခုကကျွန်တော်ကဒီဟာမဖြစ်ရင်ပေါ့နော်ငါဘာဖြစ်အောင်လုပ်မလဲဆိုဒီတစ်ချောင်းလေးကိုပဲနောက်တစ်ဝီးကကျွန်တော်ထပ်ရှင်းသားမယ်โอเคဒီလိုမသိခင်ကျွန်တော်ဘယ်နီးနဲ့နေပြီးတော့ဒီလောလောဆယ်ရှင်းအောင်လုပ်မယ်ဆိုတော့အဲ့ဒါထပ်ရှင်းသားတယ်ဟုတ်ဒါပေမဲ့အမှတ်တော့ဟိုတန်ကောင်းလို့ပေါ့နော်ဒီဒါကျွန်တော်တို့3နှစ်စောင့်ရတယ်အဲ့3နှစ်စောင့်ရကြိုးလေငတ်တယ်ဟုတ်ကဲ့ဒီလည်းက cross ကိုရောက်တယ်လေအခြေတူမလားမတူလားတဲ့တူမလားညာတူမလားဒီညမှာမတည့်ရနေမလားစောင်းပေါင်းတိုင်နေမလားစောင်းချုံအိတ်နေမလားဆိုရွေးရတယ်လေသိလားအဲ့ဒါပဲဒီလားကိုမှဘာပါလာလဲကိုဘယ်လိုသွားရမလဲဆိုရွေးရတယ်ရှင်အဲ့တော့ကျွန်မကတော့မြင်တာပေါ့ဘယ်ပညာရေးစနစ်မှာပဲဖြစ်ဖြစ် choice ကအရေးကြီးရဲ့လို့မြင်ပါတယ်အဲ့တော့ဘယ်လို choice လုပ်လာလဲဟုတ်ကဲ့ဒါလည်းကြာပြီဒီမှာကျတော့ဒီလို choice ပေါ့နော်ဒီလို choice ဟုတ်တာဟုတ်ကဲ့ကျွန်တော်ဟိုပေါ့ညီမလေးကတော့ခဏပြောင်းဖြစ်တယ်လို့နေရစူးစမ်းလာတယ်နော်အဲ့ကသူတို့ကဒီဘာယူနေလဲဆိုတာသိပြီးတော့ကျွန်တော်ကြတော့ငယ်ရွယ်ကကျွန်တော်ကဒီဒါဘာဖြစ်နေလဲဆိုတော့သိမသိဘူးလားကလေးဆိုတော့စော့နေတာပေါ့နော်စော့နေတယ်အဓိကကကျွန်တော်ငယ်ရွယ်ကဖြစ်နေတာတော့ကျွန်တော်ဒီတင်ညနာထားပေးနေတာပေါ့နော်အဲ့ဒါမြန်မာနိုင်ငံလည်းဖြစ်နေဖြစ်လေးချတာရှိရဲ့ဟောဖြစ်လေးချတာရှိရဲ့စင်တော့ပေါ့နော်ကိုပါပြနေမှာတော့သိမသိဘူးသူ try နေတယ်ပေါ့ကျွန်တော်
ကျောင်းပြီးတဲ့အချိန်ကျောင်းတက်တဲ့အချိန်မှာဆိုရင်အဲဒီကကျောင်းမှာစာကျူးစားတယ်စာရတယ်အဲမှာကျောင်းလေးအောင်ဝဲအမှတ်ကောင်းနဲ့အောင်တယ်ဒီဘယ်လုံးပါလဲပြင်ဝမ်းလာတယ်ဆိုတော့ဒီပါတင်းဖက်ရောက်တယ်လို့ခံကြတယ်နိုင်ငံသားတွေအဲဒီမှာဒီ first လို့တဲ့အချိန်မှာဒါ interest များဖြစ်ပါတယ်ကျွန်တော်ကိုဘာဖြစ်ချင်မှန်းအဲတော့အခုလောက်မသိဘူးပေါ့နော်အဲတော့ကြည့်တာတော့နေကဒီလိုကျွန်တော်တော့ကြောက်အောင်ပေါ့နော်ဒီကောင်းတွေဆက်ရင်တော့သူတို့တွေလည်းပြောတယ်ဒီကောင်းတွေလည်းကူပေးလို့ရတယ်ကိုယ့်ကိုလည်းကူလို့ရတယ်ကိုယ်တကယ်ချင်းကူလို့ရတယ်နော်အနည်းဆုံးတော့အမြဲတမ်းလက်မှတ်တွေရတယ်ပေါ့အဲ့လောက်ပဲကျွန်တော်နားပါတယ်ကျွန်တော်အဲ့တော့ဘာလို့ကျင်လဲဆိုတော့မိတဲ့အကောင်းဆုံးနဲ့အဆက်မရပါတော့ဒီတင်တိုင်းတော့ကြောင်ဖြစ်နေတယ်ကောင်းပြီလို့လေအဲ့လိုပဲကန်ထုတ်လို့ဝင်လာတယ်ဒီလိုလည်းစာမချက်ဘူးဒီကဘိုးလာပြကျွန်တော်တော့ကောင်းတယ်ဖြစ်ပါကျွန်တော်တို့လည်းကျွန်တော်ဘိုးလည်းကျွန်တော်သိဒီမက်ပြောရင်တော့ဒီမနွားကြီးအများကြီးရှိခဲ့ဘူးကဒီကဒီလိုလေးတက်တယ်ဒီကောင်းပြီတယ်အဲ့တော့ဒီကောင်းဖြစ်ဖို့အတွက်ကသူများကိုပူနိုင်မှုတွေလို့တော့သိတယ်ပါလို့တော့သိထားတယ်အဲ့တော့ကြောင်ဖြစ်တယ်ဆိုလူတွေကိုပူနိုင်မှာပေါ့သူတို့အခက်အခဲဖြစ်နေတယ်ဒီကောင်းတဲ့လူတွေကျွန်တော်ပူနိုင်တယ်အဲ့တော့ကျွန်တော်ကဘာဖြစ်မိရဲ့အတက်သွားပြီးတော့ဒီတဲ့အချိန်မှာကျောင်းတော့ဖြစ်နေတယ်ဒါလည်းခုနပြောတဲ့ကိုပါကျောင်းခွဲရသိရတာနေတော့ဘာမှမပါဘူးကျွန်တော်ကနားမကန်ဘူးတော့ဒါကပြီးကိုရင်တော့သူများလည်းဟိုသူများကိုခိုးရသိရတဲ့တယ်အဲဒီခုရတာโอเคအဲ့တော့ကျွန်တော်ညာယောဂါကြီးသူညာပြောတော့ရင်ကျွန်တော်ဝမ်းသာတယ်အဲ့ဒီနဲ့ပဲကျွန်တော်ဒီလက်မီရဲ့ကန်ထုတ်ပြီးဝင်သွားတဲ့ပြီးကြောင်းကိုအောက်မှာစိုင်းဝိုင်းဆက်ပြီးတော့ကျွန်တော်တို့ကံကတော့တော့ပါပဲကံက40 50လောက်ပါဘိုးလာတော့ကျူသားလိုက်တာပဲဒီနေ့ကသူကကျွန်တော်တို့ဒီတက်လိုက်တယ်ပြီးတော့မှတောင်ဖြစ်လာနေမှာသူသိလာတာကကျွန်တော်တို့ကဒီchoice တွေများရှိခဲ့တယ်ဥပမာကျွန်တော်အားလုံးသမားတွေနေကျွန်တော်တကယ်လို့ follow သမား professional နိုင်ငံသားမှာလို့လားကျွန်တော်တို့ဘောနယ်တို့ကပြီးလို့တပတ်ကိုအောင်သိကြရတယ်ဒါဆိုဒါမှမလုပ်လို့ရတယ်ဆိုရင်ကျွန်တော်ငယ်မှဒါကျူသားပြီးတော့ဖြစ်နေမှာပဲဒီကြောင်နဲ့ဆင်ရွေးကျွန်တော်အားလုံးသမားလုပ်ချင်လုပ်မှာပေါ့နော်ကျွန်တော်တို့ကဒီလာမှပြီးပါတယ်ဒါပေမဲ့အခုချိန်ကြီးလည်းဘာကြီးကိုတက်ခဲ့တဲ့ပညာပဲကိုခဏမမြင်ရပါဘူးတက်ခဲ့တော့ကိုဘာကြီးဒီ price ပဲခုမှအများကြီးအထောက်အကူပြုတယ်သူတကယ်လို့ပြန်အခုမြင်ပေးနိုင်တယ်ပြီးတော့သူ့ဆိုရင်လည်းကိုကဒီမှာကိုမိဘတွေကနေမကောင်းတဲ့မကောင်းသေးပါဖြစ်တယ်ကိုအမျိုးတွေဆိုတော့ကိုကအများကြီးဝိုင်းပြီးတော့လုပ်ပေးနိုင်တဲ့အတွက်ဘာကြီး price ကတော့ကျွန်တော် follow တဲ့ဟာတော့ဘယ်မှာဟုတ်ကဲ့ maybe about ကိုfollow တဲ့ဟာ70% လောက်ဖြစ်တယ်ကိုကဒီတိုင်းဆန်းလိုက်ခဲ့တာ70% လောက်ပါပါတယ်ဒီချိန်မှာတော့ဘာကြီး price ကိုများပါတယ်ခုနကပြောလို့ကိုဖြစ်နေတာဒီလိုရတယ်ဒါကသွားရတဲ့အတွက်အများကြီးကကောင်းတယ်လို့ပြောပါတယ်ကျွန်တော်ဖြစ်နိုင်တဲ့ခြေလှမ်းတစ်ခါတော့သင်ပေးတယ်မှာနောက်ပိုင်းမှာရွေးကြများလာပါတော့ trade ချင်များလာအရင်တော့ကဆိုရင်အမှတ်ကတော့ကို့မှာ900ကျော်ရထားပြီဆိုရင်ဘာမှရွေးကြမရှိဘူး main လေးဆိုရင် MC တက်မယ်ယောက်ျားလေးဆိုရင်ဒီချောင်းတက်မလား MC တက်မလားပေါ့နော်ဒါပဲနေတို့မှာရွေးကြရှိတာအဲ့တော့နေတို့မှာကန်ကောင်းလို့အမှတ်အရန်များခဲ့တယ်ဆိုရင်တော့မှငယ်ချင်းတွေကောင်က MC တက်နေပြီးတော့ကိုကအဝေးတင်တော့တက်နေရောလဲအဆင်မပြေဘူးကိုဝါကနာပါရာကလူလည်းဖြစ်နိုင်တယ် body လည်းဖြစ်နိုင်တယ်အဲ့တော့နေတို့မှာနေတို့ခေတ်တုန်းကအများကြီးရွေးချယ်စရာမရှိခဲ့ဘူးပေါ့နော်အဲ့တော့အဲ့ရွေးချယ်စရာနဲ့ပတ်သက်ပြီးတော့ဒီတင်ယူမိတဲ့စကားလေးတစ်ခုရှိတယ်နည်းနည်းရဲ့ senior အခုနာမည်ကြီးနေတဲ့ senior အမတယောက်စီရပါပဲဆိုတော့သူကဘာပြောလဲဆိုတော့ life is a series of choices တဲ့သူကပြောတယ်အဲ့တော့တစ်နေ့မှာနေတို့ဒီနေ့မှာ option တစ်ခုပေးပါလိမ့်မယ် option A option B ပေးလိမ့်မယ်အဲ့တော့စင်တာဒီနေ့မှာ option A ကိုရွေးချယ်ခဲ့မယ်ဆိုရင်နောက်ထပ်ကျရင် option A ရဲ့လမ်းပေါ်မှာစင်ကြီး6လမ်းနေရလို့ဖြစ်ပါလိမ့်မယ်အဲ့တော့ B ကိုတော့ B ရဲ့လမ်းပေါ်တော့ဘလို့မှတော့မရောက်နိုင်တော့ဘူးဆိုတော့ဒီတို့လူငယ်အားလုံးမှာနေ့စဉ်နဲ့အမျှပေါ့နော်ရွေးချယ်စရာကိစ္စတွေအများကြီးရှိနေပါလိမ့်မယ်အဲ့တော့ကိုကနေတိုင်းမှန်ကန်စွာရွေးချယ်တဲ့ဖို့ဒါအရေးကြီးပါတယ်ဒါဘဝတစ်လျှောက်လုံးအတွက်သိကြည့်choice ဆိုတဲ့နေရာမှာတော့လေ values နဲ့လည်းတိုင်ဝဲခြင်းနဲ့เนาะဆိုတော့เนาะအဲ့ဒီလည်းဒီဆောင်ရမှာဒီတိုင်းဒီဆောင်ရမှာvalues ဆိုတာကိုတန်မိုးထားတဲ့ဟာပေါ့ကျွန်တော်ဆိုလို့ရှိရင်ဆယ်ရမ်းကိုအောင်တဲ့ကောင်မှာဆိုတာ engineer ဖြစ်တယ်အဲ့ဒီ engineer ကိုငါကပါတင်ပြီးတော့နေရတာစိုက်
ကြောင့်မလို့ဟိုအိမ်ပုံစံလေးဆိုရင်ကတိနဲ့မြက်ပြီးမဂ္ဂဇင်းတွေကကတ်ပုံနဲ့ဖြစ်တာ2 hour time လုံးပါဒါနဲ့ဆရာအောင်တဲ့ခါကျတော့အင်ဂျင်နီယာစတဲ့9မှတ်လောက်ပြီးရှော့ပါတယ်အဲ့တော့မိန်းမလေးကပုံများပါတယ်ဟုတ်တယ်အဲ့ဒါမမီတော့ဒိဋ္ဌတခြားအသွေးကိုကြည့်တယ်ခုနကပြောတယ် alternative ကဟို GDI ကိုတက်လို့ရတယ်တက်ပြီးသွားလို့ရှိရင်အင်ဂျင်နီယာကိုသွားလို့ရတယ်ဒီဘတ်သွေးကိုတွေ့ကျမကလည်းပဲစိုက်တယ်ကျမအဖေကလည်းပဲအားပေးတယ်အဲ့ဒါနဲ့အမေမသိအောင်တိတ်တိတ်ကလေး handset ပါဖြစ်တယ်ကျွန်တော် presentation 1 to 10ထဲမှာပါတယ်အဲ့ဒါကြောင့်မလို့ကျမကိုအဆောင်နေမလားဆိုတဲ့စာကိုပို့လိုက်တဲ့အချိန်မှာအမေကသိသွားတယ်သိသွားတဲ့အချိန်မှာအမေက GDI ဆိုတာတမန်ဝမ်းကြောင်းသင်္ကန်းကျောင်းမှာဖြစ်တယ်တက်ကတူဟုတ်ဘူးအမေကလူကျင်တာတက်ကတူကျောင်းလူဆိုတဲ့သူပြောချင်တယ်ကျွန်မတမီးရဆိုတာအဲ့ဒါကြောင့်မလို့ဆိုပြောတော့ကျွန်တော်ကိုဘက်က spice ကိုလက်လို့ရတယ်ပေါ့နော်ပြီးတော့တက်ကတူတက်နေတက်ကတူမတက်ခင်မှာတော့အမေရဲ့လောကကမင်းသမီးလေးဖြစ်ရမယ်အမေကမင်းသမီးဖြစ်အောင်လုပ်ပါလားဆိုတဲ့အချိန်မှာသင်များတစ်ခုသွားတတ်ပါတယ်ကျွန်မလည်းပြီးပြီးရောဆိုအမေစိတ်ချမ်းသာပဇာနာကြီးတက်တာပြီးတော့ဆိုသွားတက်တယ်အဲ့ဒီသင်ငန်းတစ်ခုကိုခုနှစ်တန်းဖြည့်ပြီးတဲ့စာမ course တစ်ခုကိုတက်လိုက်တာဟာအနည်းငယ်စေတာရုပ်ရှင်မင်းသမီးဖြစ်နေတာဒါကျွန်မပြောပြတဲ့သဘောကတော့လေလူချင်းတော့ကတစ်ခါပြန်ကြလို့ရှိရင်တစ်ခုလေးရွေးလိုက်တာ it determines your life အဲ့တော့ your life determined by your choice အဲ့တော့ကျွန်မကဟို alternative ကိုမြင်အောင်ကြည့်ရ။မြင်ရမင်းသမီးဖြစ်ဖြစ်ခြင်းနဲ့သွားပြီးတော့တက်တယ်။ဒါပေမဲ့လို့ကိုယ့်ရဲ့ဒီ education ကိုတော့အလက်ရက်ဖို့အကြောင်းတွေပါတယ်။ကလေးရှိလာတယ်၊မင်းသမီးဖြစ်လာတယ်၊ကျောင်းတက်ပါနေလာတယ်ဆိုရအများကြီးရှိတယ်လေ။ဘာလို့မှလဲဆိုရတယ်။ဒါပေမဲ့ကျွန်မရဲ့အန်တီမာဒီနိုင်ချက်ကပညာတက်တဲ့နေရာမှာအမျိုးသမီးတယောက်ဆိုတဲ့ identity လေးဖြစ်တယ်။အဲ့ဒါဖြစ်တဲ့ကြောင့်ရုပ်ရှင်လေးသမီးလုပ်လဲပဲဒီဘက်ကနေတော့ကြောင်းတယ်။အဲ့တော့မြင်လာတော့မြန်မာမျိုးသမီးများဟာမာစီလောက်နိုင်တာ။ဒါကဒီပြောတော့ပဲနှစ်ခုရွေးတယ်ပေါ့နော်။အလုံးမဲ့ကြည့်ရလဲပြောတော့ we know what we want ဘာလို့ဒီလဲဖြစ်အဲ့တော့ဒီအားကြအောင်ရှိတယ်ခုနကပြောအသက်20မှာရတဲ့ကအသက်30မှာရတဲ့ကအသက်60မှာရတဲ့ရှိတာ။ဒါမျိုးဆုံးကိစ္စရင်တော့ကိုယ့်ရဲ့ vision တွေဟာကိုယ့်ရဲ့ identity ကဖြစ်တယ်။ကိုယ့်ရဲ့ identity ဟာကိုယ့်ရဲ့ value ပေါ်မှာပဲဒီပြည့်လို့ထင်ပါတယ်။ဒါလေးကိုသိရ။လူတွေကရွေးချယ်တဲ့ဆိုရင်ကလေးများပေါ့နော်။ဆယ်ကျော်တပေးတွေကိုဆိုရဲလေ။ရွေးချယ်ရမယ့်ဟာတွေအားလုံးတိုင်းမှာသူ့ journey ကိုသူမြင်ထပ်ဖို့လိုတယ်။ဟုတ်ပါတယ်။ ခါလီကျရင်မိဘတွေဘက်ကနေပြီးတော့လမ်းကြောင်းတက်မဲ့ပေးရတာမျိုးများရှိမလားကိုလေးရောဟုတ်ပါတယ်ရှိပါတယ်ကျွန်တော်ကပြောလို့ပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာလူငယ်တွေကိုအဓိကပြောချင်တဲ့ message ကကျွန်တော်လူငယ်တွေကဘွဲရမှာတချို့တွေကအလုတ်ဆချတယ်ကျွန်တော်တို့နိုင်ငံတကာလူငယ်နဲ့ရှင်းလိုက်တဲ့အခါဂျပန်လူငယ်အမေရိကန်လူငယ်စင်ကာပူလူငယ်တွေက specialization စရွေးတွေက fast year တွေကသူတို့လုပ်ချင်တာကိုရွေးတာလောယူရဲဆိုတာလောရာလုပ်ဖို့ physics ရဲဆိုလို့ကျွန်တော်တို့တော်တော်များများဘွဲရပြီးမှသူဘာလုပ်မလဲစစင်းအလုတ်ချတာ3နှစ်ကြာအဲ့တော့အခုခက်လေပြောင်းလာပြီခုနပြောသလိုပေါ့နော်ပြီးတော့ကျွန်တော်တို့ profession မျိုးဆိုတာတော်တော် popular မဖြစ်တဲ့ profession ဒီမှာထိုင်တဲ့လူကြီးလို့ဆိုမင်းသားအဆိုတော့တခြား profession အနေလို့ကျွန်တော်တို့စာပေဆိုတာကမိသားကြည့်လိုက်ရင်ခါကြီးကြာကြီးလုပ်ချင်တယ်ဆိုတာမရပြောနေသမင်းငတ်တယ်လို့လုပ်ချင်ဟိုလူငယ်တွေကလည်း trend ကိုကြည့်ရတာပေါ့နော်ဒါနဲ့လူငယ်တွေကျွန်တော်ပြောချင်တာ line ကောင်းခြင်းမကောင်းခြင်းခံကို please follow your head ပေါ့ဥပမာကျွန်တော်ဝါသနာပါတဲ့အလုပ်ကကြောက်စာဖတ်တာလည်းချင်းချင်းကြောက်စာဖက်တာဘာလို့ရမလဲကြောက်စာဖက်တာအတွက်တော့ကျွန်တော်မှအလုပ်ကပြစရာမရှိဘူးဒါပေမဲ့အဲ့ဒီမှာသူ့ကြောင်လုံနိုင်ရင်သူဒီအနည်းဆုံးတော့ယဉ်ကျေးမှုဝန်ကြီးဌာနတို့ဘာလို့ဒီညွှန်ကြားမှုချုပ်တွေဝန်ကြီးတွေဖြစ်နိုင်တယ်လမ်းဆိုတာတစ်ခါတလေကိုဖောက်ရတာမျိုးလည်းရှိပါတယ်မိဘတွေရဲ့ထင်းချောင်းချင်းနဲ့လုပ်ပေးရမယ်သို့တော့ကျွန်တော်မိဘများကိုလည်းမြေတားရက်ခံနေတာက information ပဲပေးပါ final decision ကိုသားသမီးကိုယ်တိုင်ချဖို့လိုရတယ်သားသမီးတွေဘက်ကလည်းပြန်စဉ်းစားမယ်ဆိုတော့မိဘဟာကိုယ့်ကဘာမှာအကောင်းဆုံးဖြစ်စေချင်တဲ့လူပါသူက suggestion ပေးမယ်သို့တော့မိဘတွေကိုအကြောင်းကိုအတိဆုံးနေဖြစ်တယ်ဒါပေမဲ့ကိုယ့်အကြောင်းကိုမိဘထက်ပိုကြည့်တာကိုပြောပါတယ်မိဘတွေကလည်း information ပေးပါလမ်းကြောင်းလေးတွေပေါ့ခုနဆရာတို့ဆရာမတို့ပြောသလို option လေးတွေရွေးပေးပါ final decision ကိုတော့သားသမီးတွေစပေးချင်ပါတယ်အဲ့ဒါပဲလို့ဆိုဟုတ်ကဲ့ကျွန်မကငယ်ငယ်တုန်းကကျွန်မသမီးကိုထားအေးလေးကိုရွေးရင်သူ့ရဲ့ bro စာပါရှယ် con စာပါရှယ်ရှင်းပြတာ
လက်ထဲတော့ဆက်သက်လူကြီးစားလို့သူစားနေတယ်ဆိုရင်ဒီစားရင်ဘာဖြစ်တတ်တယ်ဟာစားတဲ့အချိန်မှာဘာဖြစ်လဲထွက်အဝင်ထွက်ကဘလို့ဘာညာအကုန်လုံးပြောပြအဲ့ဒါကျွန်မအမလေးကအမေဆိုလို့ရှိရင်ဒီကလေးလက်တော့တော့ကလေးဒါလေးချက်ပြောနေဒီဘယ်လိုလဲဆိုတော့ပြီးတော့ဟဲ့စားနေလို့ပြောလိုက်ပါလားဆိုတော့သူတို့ရဲ့ practice ပေါ့နော်ဒါပေမဲ့ကျွန်မတို့အားလုံးကကလေးရဲ့ငကူရွေးချယ်ပိုင်ခွင့်နဲ့ကိုရွေးချယ်တဲ့ဟာကိုတောင်းဝင်ယူပိုင်ခွင့်ရှိတယ်ယူရမယ်ဆိုရင် concept တချို့ထည့်ပြီးလို့လိုတယ်လို့ထင်ပါတယ်ဟုတ်တယ်ခင်ဗျာအဲ့တော့ဒီနေ့ညီတို့ပြောကြမယ့် topic ကနှစ်ခုပေါ့နော် Okay follow your heart လား follow your trend လားဆိုတာကိုအဲ့တော့ဒီနေ့မှာ trend ဘက်မှာရက်တည်မယ်လို့ကြားမှမရှိဘူးဟုတ်ပါဟတ်သမားတွေပါဆက်ပါ30ရာခိုင်နှုန်းတော့ပြည့်တယ်ပါဟုတ်တယ်ရပြီအကောကရောကျွန်တော်တို့တောက်လျှောက်ကရုံးကန်လာဟုတ်ကဲ့ဒီအဲ့တော့ကျွန်တော်ဟတ်ပဲရောနော်ကျွန်တော်ဘောမှာကျွန်တော်ရုံးကန်ကျွန်တော်ကိုကျွန်တော်စစ်ချင်အောင်ရအောင်ကြိုးစားရတယ်ဟုတ်ကဲ့ကျွန်မတော့ chance တက်တာလို့ရှိရင်ဒီ trend ကို process ကို develop လုပ်ရတော့ဝါသနာပါအဲ့တော့ကျွန်မရဲ့ဘယ်ဘက်ဥစ္စာကအများအလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်မ generation ထဲမှာတော့ different အဲ့ဒါများတော့အရင်ကျွန်မတို့ရဲ့ generation မှာတော့ဘယ်ကကျွန်မအမေကျွန်မညီမတွေကျွန်မအမတွေလိုမျိုးပဲကားသမီးတွေမိသားက invitation ပေးချင်တယ်ဆိုတာဟာတော့ရှိတယ်ဒီ barrier ရှိတယ်ဒါပေမဲ့ I'm differentအဲ့ဒီမှာမိဘတွေကသားသမီးတွေကိုသူကဘဝမှာကောင်းစားဖို့အတွက်ပေါ့နော်သူတို့အိမ်အောင်ဘက်လည်းသူတို့စဉ်းစားပေးမယ်နောက်ပြီးတော့ထမင်းစားလက်မှတ်ပေါ့ဒီလိုမှနိုင်ငံမှာအရေးကြီးတာထမင်းစားလက်မှတ်ပါအဲ့တော့ထမင်းစားလက်မှတ်ရဖို့အတွက်ပညာတတ်ရမယ်ဆိုတဲ့ဟာကိုငယ်လေးက train ပေးခဲ့တယ်ပေါ့နော်အဲ့တော့ဒီတော့ဟာတာတစ်ခုပြောလိုက်အောင်ဒီငယ်တော့ထင်တာလေပညာမတတ်ရင်ဤကြုံရမယ်ပညာမတတ်ဟုတ်ပြီအဲ့တော့ကြိုးစားကြတယ်ကြောင်ဝင်လောက်ကြတယ်ဒီကတက်ပြီလေဒီတော့ဟာပဲဒါလိုပါဒီတို့ဒါလူနာတွေနဲ့ဟိုဘောနော်လူနာတွေလှုပ်ပြီးတဲ့ခါမှာမျိုးမရှာလှုပ်ပေးရပါတော့ဒါသားတစ်ခုနေတော့ပြောတာပါပြောတော့မနာရပါဘူးဒီ situation ကတော့ပါပါတယ် situation ကတော့ပါပါတယ်ပညာမတတ်တဲ့လူရဲ့ performance နဲ့ပညာတတ်တဲ့လူရဲ့ performance ပါပါတယ်နော် identity တွေပါပါတယ်ပါတယ်နောက်ပြီးတော့သူ့ရဲ့ intention ကိုပွားတယ်ဟုတ်လားလူရိုးရိုးလုပ်ပြရတဲ့လုပ်ကြမ်းလုပ်တဲ့လူဆိုတာလူတယောက်ကိုကြည့်ရတာလေခဏတစ်ဖြုတ်လေးဒီလက်ကျ professional ကနေဖြည့်ပြရတယ်ဆိုတာဒါသူ့ရဲ့ကျမ်းမာရေးဆိုတာမှန်ပါတယ်ဝေးကိုကြည့်ရအောင်နောက်တစ်ခုကကြတော့လေမျိုးဒါမျိုးကိုလည်း fight ခဲ့ရတဲ့ဟာမျိုးပေါ့နော်။ဘာလဲဆိုတော့မျိုးရဲ့အတိုင်းဝိုင်းနဲ့မိဘဆွေမျိုးတွေကဘာတွေပြောလဲဆိုတော့အနုပညာလုပ်ရင်မကောင်းစားနိုင်ဘူး။ကြာဝင်လုပ်ရင်တော့ဒါ long term အတွက်တော့အရင်ဆင်ပြေရလို့ပြောခဲ့တယ်။ဒါပေမဲ့ဒီအဆိုတော်လုပ်ကိုဆက်လုပ်ပြီးတော့ကြာဝင်လုပ်ကိုဆွတ်မခဲ့တယ်ပေါ့နော်အဲ့တော့နီနီရဲ့ယုံကြည်မှုတိုင်းနီ decision တော့နီအမြဲတမ်းမှန်တယ်လို့ထင်တယ်အဲ့တော့နီအဆုံးကိုကြိုးစားရတယ် fight လုပ်ခဲ့တယ်အဲ့တော့နီလည်းဟိုတချို့တော့မိဘတော့မပါဘူးเนาะအတိုင်းဝိုင်းနဲ့ against လုပ်ရတဲ့အပိုင်းလေးရှိဒါအဲ့ဒါ community value နဲ့ဆိုင်တယ်ဟိုကိုရီးယားတဖြည်းဖြည်းနဲ့သူ့ရဲ့ community ကိုပြန် educate လုပ်အောင်ဒီရဲ့ငကို talent ကိုဦးတည်ပြီးတော့ဖြစ်လာခဲ့တဲ့ identity ကိုယူမလားဒါမှမဟုတ်ရှိရင်အဆန်နဲ့ဝင်ငွေပေါ်မှာပဲတန်ဖိုးထားတဲ့ identity ကိုယူမလားဆိုအဲ့ဒါနှစ်ခုတော့မြင့်ခွင့်ပေးလိုက်ကျမလာတယ်မှာမြင့်ခွင့်ပေးလိုက်ဝါသနာမပါတဲ့လုပ်တော့မလုပ်တာဟုတ်ပါဘူးသူ့ကိစ္စတွေဆိုလို့ရှိရင်ကျမတို့မင်းသားကြီးလုပ်ကိုဝါသနာမပါဘူးဒါနဲ့အမေကနေတင်တန်းတဲ့ဆိုလို့နားကြီးတက်တာအောင်သူသွားပြလိုက်တာလေဖြစ်လာတာလေဒါပေမဲ့ဟိုကိုယ့်ရဲ့ identity ကိုပိုသိစားပါအဲ့တော့တချို့လူက single drive သွားတယ်ဒီပညာသင်ဒီအလုပ်ကိုလုပ်တယ်တချို့လူကတော့ L shape ရှိL shape ကဖြည်းဖြည်းနဲ့တော့ဖြစ်လာတယ်ဒါပေမဲ့တစ်ချိန်ကျရင်ဒါနေဝင်ကြရင်ထိုးသွားတယ်တချို့လူက V shape ရှိတယ်လုံရင်းတိုင်းရင်းနဲ့စိတ်တရားရင်းနဲ့တော့ဘူရီစေဝါရတော့နောက်ဆုံးလိုက်ကြတော့ deadlock မှာသွားတွေ့ရပါတော့တချို့လူက U shape ရှိတယ်သူ့ရဲ့သူစာဟိုဒါအရန်ကိုအောင်မြင်ကြော်ကြားနေတဲ့အချိန်မှာသာသွားနေသူကတော့သူ့ frame နဲ့ပြီးတော့သူကငကိုပြန်သွားတယ်လေအဲ့လို U shape ရဲ့ V shape ရဲ့ L shape ရဲ့ကျွန်မဒီ friend သွားတာ L shape နဲ့သွားတဲ့လူကိုပို့တိုက်တယ်ဒီလိုလေဆိုတော့သူကအများကြီးရှိသွားနိုင်တယ်သွားလို့ရတယ်လေအဲ့တော့ကျွန်တော်တို့အားလုံးဟာ multi talent ရှိတယ်
ညာရအရာတင်လာတာလေးရှိတယ်ကိုယ်ပါလာတဲ့ diverse မှာပေါ့နော်ပါလာတဲ့ talent လေးရှိရတယ်ကျွန်တော်ကသိနေသွားနေတယ်နည်းနည်းအားနေလာတယ်မန်နီလိုကိုစိုင်းလို့တက်တဲ့စိတ်တက်ကလို့ဆိုရတယ် professional တက်ကလို့တွေတော့သင်ပေးနိုင်တယ်ဥပမာဝိဇ္ဇာသိပ္ပံတက်ကလို့လိုဟာမျိုးဟာ professional ကိုမသင်ပေးနိုင်တော့ကျွန်တော်တို့ unemployment rate ကဘာလို့ဖြစ်လဲဆိုတော့ academic နဲ့ industry က gap ဖြစ်နေတယ်ဒီနေ့ဒီ rock climbing ဒီနေ့ဒီလေးလာကျွန်တော်ရှာတယ်နော်တကယ်ချင်းတွေခုနကပြောလို့ပဲဟိုတိုင်နေနေ system လိုပါလေကျွန်တော်ဒီဟုတ်ကဲ့ကျွန်တော်တို့သွားနေတယ်အားလုံး supporting ပေးနိုင်တဲ့ system society လိုပဲဆိုရင်